COVID-19 ရောဂါကာလအတွင်းတဘာဝတရားဤတာရင်ကုညီလက်ခံထားတဲ့နိုင်ငံခြားသောဒုက္ခသည်တွေကတူကတော့မြန်မာနိုင်ငံမှာလာရောက်လှုပ်လှုပ်ကြိုင်တဲ့ဩစတြေးလျလူမျိုးမိုက်ဖြစ်ပါတယ်။ ဆောက်လုပ်ရေးနဲ့လက်မှုပညာရဲ့ဝန်ထမ်းခံကလာတဲ့မိုက်ခ်နဲ့အခြားနိုင်ငံခြားသောဒုက္ခသည်တအူးတို့ဟာတဘာဝပဝန်းကျင်ဆိုင်ရာထင်းထင်းအတွက်ဆွန့်ပစ်ပလတ်စတစ်ဘူးအဟောင်းတွေကိုပြန်လည်အသုံးပြုပြီးရိတာကလူမမာတဲ့အတွက်ခြေတင်ကုန်နဲ့ဂရင်လိုမျိုးပရိဘောဂါတွေကိုပြုလုပ်ပေးဖို့ဆုံးဖြတ်လိုက်ကြပါတယ်။ ออสเตรเลียလူမျိုးတို့ရဲ့တလေးစရိုက်အရာမိုက်ဟာရမကာကိုခုံမင်းစွာတောက်စားတတ်တဲ့အချင်းရှိနေပေမဲ့ဆရာတော်ကတော့သူ့ရဲ့အပြုတ်တော်ဆောင်နဲ့ကောင်းမွန်တဲ့ရည်ရွယ်ချက်နဲ့စူးစမ်းအားထုတ်မှုတွေကိုအားပေးကူညီနေရတဲ့ကြောင့်သူဟာကုသိုလ်ကောင်းမှုတွေကိုမပြတ်ပြုလုပ်ကာတဘာဝတရားဤတာမှာပျော်ရွှင်စွာနေထိုင်လျက်ရှိနေပါတယ်။